ပြည်သူကြီးအားလုံးပဲမင်္ဂလာပါတရုတ်ခုတစ်ပတ်မှာတော့ပြည်သူကြီးကောင်းစွာတိုင်းဦးဆုံးထွေရအဆုံးဆွဲဆင်းတင်ပြလိုက်ပါရခင်ဗျာအားလုံးကျေးဇူးတင်ပါတယ်။ ပြည်သူကြီးအားလုံးကျေးဇူးတင်ပါတယ်